နနစ်နောက်တစ်ပုံသွားလိုက်အောင်အဲ့ဒါနောက်မှပြန်ဆုပ်ရအောင်နော်သွားလိုက်ရအောင်အဟုတ်ပြီကျွန်တော်တို့တိုင်းပြည်မှာအခုဖျားခင်ကျေးဇူးတော်ကြောင့်နော်နိုင်ငံတော်မှာ state christmas ဆိုတာကျွန်တော်တို့နနစ်ရှိပြီးလောက်ရတာ2019 2018ခု2019တမရရီလာတဲ့ဝန်ကြီးအကုန်လာတယ်သူတို့အစိုးရအဖွဲ့ဝင်200နဲ့ခရိယံခေါင်းဆောင်အစိုးရအဖွဲ့ဝင်100နဲ့ခရိယံခေါင်းဆောင်100အဲ့ဒီမှာဆိုရင်ကျွန်တော်ကက်သလစ်အသင်းတော်ကအယောက်50နောက်ပြီးတော့မြန်မာနိုင်ငံအသင်းတော်ကောင်စီကအယောက်50မြန်မာနိုင်ငံခရစ်တော်သာသနာပြန့်ပွားမှုပူပေါင်းဆဲအယောက်50မြန်မာနိုင်ငံအေးဝင်အဖွဲ့ကအယောက်50နဲ့ကျွန်တော်တို့ state dinner မှာခရစ်အကြောင်းကောင်းတရားဟောခွင့်ရတယ်။နော်အဲ့လိုလှုပ်ဆောင်တဲ့အချိန်မှာဖျံသခင်ကဘယ်လိုလမ်းဖွင့်လဲဆိုပုပ်ယဟန်မီရောက်လာတဲ့အချိန်မှာနိုင်ငံတကာရဲ့ဖိအားတွေညှို့သွားသောကြောင့်ရန်ကုန်တိုင်းဝန်ကြီးချုပ်ကကျွန်တော်ခရိယံကောင်းဆောင်တွေခေါ်ပြီးတော့ဆရုခရိယံတွေလုပ်ပြီးလို့ကျွန်တော်တိုင်းပြည်ကြီးဥယပရဲ့ဖိအားတွေရောက်သွားတယ်။ဒါကြောင့်ရန်ကုန်မြို့ကြီးမှာ state city christmas singapore လို့ဒီကားလေးမိတွေထုံပြီးတော့တမြို့လုံးအရင်တော့ဆိုကျွန်တော်ဒီရန်ကုန်မတရားပွဲလုပ်ဖို့ဆိုပါမမရနိုင်ဘူး။အဲ့ဒီ3ရက်က free ကားနဲ့လှည့်ပြီးတော့တရှင်ဆုံမလား။ဆိုတော့မှာ christmas အချိန်နဲ့ christmas တရားပဲလောကတရှင်မဆိုခိုင်းဘူး။ဟာကျွန်တော်ဝန်တာလိုက်ကြတာ။ဒါပြဿနာက state crisis မှာကျွန်တော်အဖွဲ့တစ်ဖွဲ့က350 350 350 300နဲ့ပတ်စံဘတ်ဂျက်မရှိတော့ဘူးနှစ်ကလည်းခုံပြီဆိုတော့ပတ်စံမရှိဘူးဘယ်လိုလုပ်မလဲအပေါ်လေးနဲ့ပြန်သွားလိုက်နော်အပေါ်လေးခဏဟုတ်မဟုတ်ခဏနောက်ပြန်ဆုပ်sorry ဆုပ်လိုက်အောင်ဆုပ်လိုက်အောင်ဟုတ်ပြီအဲ့ဒီမှာကျွန်တော်ခရစ်တော်သာသနာ campus crusade for christ မှာကျွန်တော် embassy ministry ဆိုရှိတယ်တာမတ်တင်နေကျွန်တော်တွားပြီးစကားပြောရတယ်။တာမတ်တွေကိုဆွတောင်းပေးရတယ်။အဲ့ဒီမှာမွတ်စလင်တိုင်းပြည်ကကာတာတာမတ်ကြီးကကျွန်တော်တို့တော်ရင်းနှီးသွားတယ်။မစ္စီတယောက်နဲ့ကျွန်တော်ရင်းနှီးတဲ့အခါမှာကျေးဇူးတော်ကြောင့်သူကလည်းအဲ့ဒီသူ့ဘယင်မွေးနေ့မှာเนาะကျွန်တော်ကဒီတတိယမြောက်လက်မှတ်ထိုးပြီးပြီးတော့စာရေးရတယ်။အဲ့ဒီမှာကျွန်တော်ကျမ်းစာထဲပြောတဲ့အတိုင်းပဲ The Lord bless you and keep you. The Lord make his face shine on you and be gracious to you.The Lord turn his face towards you and give you peace. ဟာသူအယံဝန်တာတွေစာသားကိုဒီလိုဆိုအဲ့ဒါကျမ်းစာတွေကအဲ့ဒါလက်မထူပြီးတဲ့အခါမှာသူနဲ့ရင်းနှီးသွားတော့သူကခရစ်စတ်ကြောင့်ရင်ဘာများလုံမလဲတဲ့သူမေးတယ်။အဲ့ကြောင့်ကျွန်တော်ပြောပြတယ်အေးငါတို့လူလာတော့ဒီဘတ်ဂျက်လူတယ်ပတ်စံတပြားမှမရှိဘူး။အဲ့ဩစရာနော် City Christmas ကိုမွတ်စလင်ကာတာတမတ်ကြီးကဒေါ်လာ5000ချက်ချင်းချပေးတယ်ဒါကြတဲ့ရန်ကုန်မြို့မှာအောင်းအောစရာကျော်တည်တဲ့အတိုင်းပဲနော်။အာခရစ်စတ်ကိုတမျိုးလုံးမိတွေထုံပြီးတော့2019 2018ခုလုံးသူလုကူညီပေးရတယ်။နော်ဒီတောင်မှဘုရားသခင်ကဆွတ်တောင်းခြင်းရဲ့ညီညွတ်စွာဆွတ်တောင်းခြင်းရဲ့အောင်းအောစရာအဖြေတွေကျွန်တော်ခရစ်စတ်ပွဲကြီးကိုမွတ်စလင်ကထောက်ပံ့နေဆိုစင်နာကြီးအောင်းအောစရာအဲ့ဒီအပြင်ခုသူက already ကနေရတဲ့ပတ်စံတွေကိုပညာကြီးတွေကြောင်းဆောက်ကြီးတွေအများကြီးကူညီလာတယ်။နောက်တော့interface မှာလဲကျွန်တော်တို့ဖိတ်လို့ကျွန်တော်တို့ဘုရားသာဖုန်ကြီးတချို့နဲ့တွားပြီးတော့ကာတာနိုင်ငံမှာဗမာပြည်ရဲ့ညီညွတ်ခြင်းအကြောင်းကိုတွားပြောခွင့်ရတယ်။နောက်ဒါကျွန်တော်စစ်တောင်းကြီးကဘလို့အင်အားရှိလဲဆိုရင်ဖယားသခင်ကိုမယုံကြည်တဲ့လူရဲ့နှလုံးသားကိုပြောင်းလဲပြီးတော့သူ့လုပ်ငန်းမှာပါဝင်ွေးပေးတယ်။နောက်ဒါကျွန်တော် City Christmas အရင်ပြောကြတယ်နောက်တစ်ပုံတွားလိုက်အောင်နော်။အဲ့ဒါသူ့ကိုကျွန်တော်ကျေးဇူးတင်တော်ပြီးတော့ဗောနော်။ဒီလောက်ငွေကြေးကူညီတာသူ့ကိုကျေးဇူးတင်ကြောင်းကျွန်တော်တို့ကျေးဇူးတင်တော်လေးပေးနိုင်ပါလေ။နောက်ပြန်တခင်ဘလူးလမ်းပွင့်ပြီးလဲဆိုတော့ကျွန်တော်တိုင်းပြည်မှာပြည်တွင်းစစ်တွေဖြစ်တဲ့အခါမှာမြေမြုပ်မိုင်းတွေမရှင်းနိုင်ဘူးစစ်သားတွေတော်တော်များများချီပြက်လက်ပြဖြစ်တယ်ကျွန်တော်စီရင်အရာဆိုရင်ကရင်စစ်သားတွေကချင်စစ်သားတွေဒါနဲ့ကျွန်တော်ခရစ်တော်သာနာအကျိုးဆောင်ဖွဲ့ရဲ့ဩစတြေးလျကျွန်တော်အကူအညီတောင်းတဲ့အခါမှာကျွန်တော်ဖူးလီချဲတွေ8000လောက်ရတယ်ဂျက်ကင်တွေ8000လောက်ရတယ်သူတို့ပေးခွင့်ရတယ်နော်အဲ့လိုပေးခွင့်ရတဲ့အခါမှာကျွန်တော်လောက်ရင်းနဲ့ဂျီနီဗာမှာဒီခေါင်းဆောင်စီဝေးတစ်ခုကျွန်တော်သွားခွင့်ရတယ်တကယ်ဆိုတကယ်သွားမှာလဲအဲ့ဒီတုန်းကဒေါ်ဆန်းစုကြည်နဲ့ဒီအစိုးရဝန်ကြီးတပါပေါ့နော်နီးတော့မှာအဲ့ဒီအချိန်မှာသူကအာဏာမရသေးသူ့ကိုဟိုဥပဒေစုံမရဥပဒေခံနေသွားလို့မရတော့ကျွန်တော်လိုက်ပါဆိုတိုက်တွန်းတယ်ကျွန်တော်ပြောတယ်ကျွန်တော်ကဘယ်လိုက်နိုင်မလဲကျွန်တော်နိုင်ငံရေးသမားမဟုတ်ဘူးဒါပေမဲ့ကျွန်တော်ကကချင်းကရင်ညင်းချမ်းနဲ့ပါတော့သွားပြပါဆိုတော့ကျွန်တော်ပါသွားတယ်စစ်တင်တန်ယုံကိုကျွန်တော်ဗီဇာဝင်တဲ့အခါမှာကောင်ဆယ်လာကကျွန်တော်နဲ့သူမိနစ်30လောက်စကားပြောချင်တယ်တဲ့ switch coffee လဲတိုက်ပါမယ်တဲ့သူကပြောင်းပြန်ကျွန်တော် appointment ပြန်တောင်းတော့ကျွန်တော်ဟုတ်ပြီရပါလေလို့နောက်သူကပြန်တောင်းနေဆိုတော့ visa ချင်းနေသွားပြီပေါ့နော်ပြဿနာမရှိတော့
သူဘာပြောလဲဆိုတော့ကျွန်တော်ဆွစ်ဇာလန်မှာပတ်စံနေအများကြီးတယ်တဲ့ဒါဗမာပြည်ရဲ့မြေမြုပ်မိုင်းတွေကိုရှင်းဖို့ကျွန်တော်ကပညာထားမရှိဘူးဟိုရောက်လို့များနော်ဝေးကပုံကူတွေတွေ့ရင်ပြောကြည့်ပါဆိုကျေးဇူးတော်ကြောင့်ကျွန်တော်ရောက်သွားတဲ့အခါမှာကျွန်တော်နောက်နေ့ပြန်ဆွလိုက်တော့နော်နောက်နေ့ပြန်ဆွလိုက်ပြီအဲ့ဟုတ်ပြီနောက်အဲ့နောက်တစ်ပုံဟုတ်ပြီအဲ့ဒီမှာကျွန်တော်နဲ့ကျွန်တော်စနေတဲ့ကြားတဲ့နော်ဝေးဝန်ကြီးချုပ်သူကဒေါ်ဆန်းစုကြည်ကို Nobel Peace ပေးတဲ့ပုံကူဗမာပြည်ရောက်လာတယ်ရောက်လာပြီးတော့အခုကျွန်မိုင်းနေရှင်တဲ့အခါမှာမြတ်ဝတီဘက်မှာအခုကရင်ဒုက္ခတွေတသိန်းလောက်ပြန်လာဖို့အချိန်ရှိပြီဈေးတွေလည်းအရန်တက်သွားပြီစက်ရုံတွေဆောက်တော့မယ်ဆိုတော့နောက်ကျတိုင်းပြည်မှာအံ့ဩစရာဖျားခင်ဆွတ်တောင်းကြီးညီညွတ်ခြင်းအပြင်အဖြေတွေအံ့ဩစရာပေးတယ်နောက်တော့သွားလိုက်ရအောင်နော်ပြီးတော့ကျွန်တော်တိုင်းပြည်မှာဖျားခင်က2015ရဲ့ဒီနောက်ပိုင်းကိုပြန်ကြည့်လိုက်ပါခရိယံဖြစ်ရင်စစ်တပ်ထဲမှာဘုံမှုကနေမတက်တော့ဘူးဟုတ်တယ်နော်ကျမရဲ့ဌာနဘယ်ဌာနမှမလူကြီးမဖြစ်တော့ဘူးဒါပေမဲ့2015ရွေးကောက်ပွဲမတိုင်ခင်နိုင်ငံတော်အတိုင်ပင်ခံကကျွန်တော်သတင်းပို့တွေဆွတ်တောင်းပေးပါကျွန်တော်အရှင်မရန်ကုန်မြို့မှာဒီညညွတ်ချင်းအားလည်းအင်အားများရှိတဲ့တစ်နှစ်တစ်ခါ press conference ရင်ခေါင်းဆောင်တွေခုနအဖွဲ့ကြီး၄ဖွဲ့ကနေအနည်းဆုံး900ကျော်လောက်ဆွတ်တောင်းကြတယ်တချိလေးဆွတ်တောင်းတောင်းပါနောက်ဆုံးအစာရှောင်ရင်းတွေမှာကျွန်တော်ဆွတ်တောင်းပေးတယ် landslide နိုင်ဖို့တကယ်ပဲနိုင်ခဲ့တယ်အဲ့ဒါလည်းနိုင်ပြီးတော့ကျွန်တော်တိုင်းပြည်ရဲ့အံ့ဩစရာပြောင်းလဲမှုနိုင်ငံတကာအံ့အားသင့်တယ်ကျွန်တော်ရဲ့ဒုသမတာကခရိယံပြည်သူလွှတ်တော်နဲ့ပြည်ထောင်စုလွှတ်တော်နာယကနဲ့ဥက္ကဋ္ဌကခရိယံအမျိုးသားလွှတ်တော်ဥက္ကဋ္ဌကခရိယံဘုန်းကြီးချုပ်တိုင်းပြည်နဲ့14တိုင်းမှာ14ပါးထဲမှာ5ပါးကခရိယံလွှတ်တော်အမတ်900ကျော်မှာ58ယောက်ကခရိယံကျွန်တော်တလတကာနေပြည်ဒီမလာခင်ဘက်ရောက်နေပြည်တော်မှာလွှတ်တော်အမတ်တွေနဲ့ကျွန်တော်လှုပ်ဆောင်တဲ့အခါမှာနော်အဲ့ဒီချိန်မှာဒုသမတာရဲ့ပြောစားပြည်တော်စုဥက္ကဋ္ဌရဲ့အမျိုးသားလွှတ်တော်ဥက္ကဋ္ဌဘာပြောလဲဆိုဆရာတို့တဲ့နေပြည်တော်မှာခရိယံဂိုင်းပေါင်းတဲ့အတွက်မြေကြီးလျှောက်ပါတဲ့ဇလန်းနေဖျားခင်ပွင့်လာတာဒါနဲ့အဆွေလျှောက်လည်းပါတော့သူက MC ဥက္ကဋ္ဌဆိုတော့ကျွန်တော်ဒီမလာခင်မယ်ကျွန်တော်နေပြည်တော်မှာမြေဧကဧက20လျှောက်ထားတယ်တတိယစစ်တောင်းပေးပါဒါရတဲ့အခါမှာဂိုင်းပေါင်းဆုံးနောက်နိုင်ငံတကာလူကြီးလာလည်းဖျားရှိခိုးလို့ရအောင်ကျွန်တော်အဲ့ဒီစီစဉ်လုပ်ထားတယ်နောက်တစ်ခုက2020မှာရွေးကောက်ပွဲကြီးလာတော့မယ်နောက်အဲ့ဒီအခါမှာကျွန်တော်တို့ကဘယ်လိုစနာလဲဆိုကလေးတွေရဲ့ယုံကြည်ခြင်းအင်မတန်ကြီးမားတယ်။ဒါကျွန်တော်ဒီမှာဓပုံတော့အချိန်များမထည့်ဖြစ်တော့ဘူး။ကျွန်တော်ဆရာကြီးဘီလီဂရင်အစီအစဉ်လုပ်တဲ့အခါမှာကျွန်တော်က operation andrew ဆိုတာရှိတယ်။တော့မကြုံညာဘူး။ဟိုရုပ်ရှင်ဥစ္စာပူဆယ်ဘာမှမကြုံညာဘူး။ယုံကြည်သူတယောက်ဒီမယုံကြည်သူဆရာကိုခေါ်လာရမယ်။တကယ်ပဲကလေးတွေကစိတ်အထက်တန်ပြီးတော့သူက follow up program မှာကလေးဆိုကလေးချင်းချင်းခရစ်တော်ယုံကြည်လက်ဟိုအသင်းတော်ခေါ်လာဖို့အမျိုးသမီးဆိုအမျိုးသမီးအမျိုးသားဆိုအမျိုးသားအဲ့လိုလုပ်ပေးတဲ့အခါမှာကလေးတွေကတထောင်ကျော်က10ယောက်စီခေါ်တော့2000လောက်လာမယ်ဆိုတော့ဟာကျွန်တော်အကြီးကြီးပြဿနာဖြစ်ပြီးကလေး2000လာရင်ကျွန်တော်တို့ကလေးတွေပျောက်သွားရင်ပြဿနာဖြစ်တော့မယ်ဒါနဲ့ကလေးတွေအစီအစဉ်လုပ်ပေးမယ်ဆိုတီးတန့်အောက်တိုဘာလမှာကျွန်တော်လှုပ်လိုက်တယ်စီစဉ်လိုက်တဲ့အချိန်မှာကလေးတွေကလည်းဆွတ်တောင်းနေဟာသူတို့ခေါ်လာမယ်ဆိုတော့ပြဿနာကဘာလဲဆိုရင်အဲ့ဒီကလေးတွေကိုနှိမ့်လေစာလေးကြွေးဖို့330ကုန်မယ်ဆရာကြီးဘီလီဂရင်အဖွဲ့နဲ့ကျွန်တော်ကလည်းကိုယ့်အကိုပါတနာရှစ်အလှငွေရှာရတာသူတို့ကတော့မတုံးစီချင်ဘူးကျွန်တော်ကငါတို့တိုင်းပြည်ကိုရှာတယ်ပဲတုံးချင်တယ်ဒါပေမဲ့ညီညွတ်မှုအတွက်ကျွန်တော်မတုံးတော့ဘဲနဲ့ဆွတ်တောင်းတဲ့အခါမှာအလှူရှင်တယောက်ကကြားတော့360လတ်လှူတယ်အစီအစဉ်စဖို့ဖြစ်သွားပြီဒါပေမဲ့အဲ့ဒီအောက်တိုဘာလအဲ့ဒီမနေ့ဖန်စမယ်အဲ့ဒီညမှာမူးအကြီးအကျယ်ရွာတော့ဒါကြတဲ့အဲ့ဒီခမရေရေပြည့်နေတာဘလုံးမကျွန်တော်လှုပ်လို့ပြမယ်မထင်ဘူးတဲ့ကလေးကွန်ပတင်တွေ့တယ်ကျွန်တော်တို့ဒီလိုတော့ရှေ့ရအောင်တမဟုတ်ဘူးဆွတ်တောင်းမယ်လေယုံကြည်ခြင်းနဲ့ဆွတ်တောင်းမယ်လေတကယ်ပဲဆွတ်တောင်းတဲ့အခါနောက်နေမနေကြတော့အဲ့ဒီနေရီဒူးလို့ရှိတဲ့နေရာရီလုံးဝမရှိတော့ဘဲနဲ့ကျွန်တော်ကယုံကြည်ခြင်းနဲ့တော့ခုံတော်မငါဘူးခုံငါရင်ပတ်စံနဲ့အလကားပြရမှာဆိုလို့တာလပတ်တွေခင်းပြီးတော့ကလေး2000ကျော်ဆွတ်တောင်းဖြစ်တယ်အဲ့ဒီအင်အားကြီးကိုကျွန်တော်မြင်တဲ့အခါမှာ2020အောက်တိုဘာလ29/30/31မှာနေပြည်တော်မှာကလေးပေါင်း3000အမှုတော်ဆောင်နေ9000နဲ့ဆိုရင်3500လုံမယ်လို့တော့ကျွန်တော်ကွန်ပျူတာဆုံးဖြတ်ပြီးတော့ဆွတ်တောင်းတယ်ပြီးခဲ့တဲ့ဒီမလာခင်ကျွန်တော်နေပြည်တော်ရောက်တဲ့အခါမှာကျွန်တော်တိုင်းပြည်မှာလည်းပြောင်းလဲမှုရှိလာတယ်အခုကာကွယ်ဦးစီးချုပ်ကကျွန်တော်ဒီနေ့မှကြားလိုက်မူဆလင်ညောသွားပြီးအလှငွေပေးတယ်ဆံပေးတယ်ခရိယံအသင်းတော်ကိုသွားဆံပေးတော့ကျွန်တော်ခရိယံအသင်းတော်ကောင်စီလည်းဆိုတော့သိန်း30လား20လားလာလှူတာအဲ့ဒီအချိန်မှာဒုကာကွယ်ဦးစီးချုပ်နဲ့တွေ့တော့ပြောကြည့်တော့ဟာမပူနေတဲ့နေပြည်တော်မှာဒီတမတော်မှာစခန်းတစ်ခုရှိတယ်အဲ့လာကအခု
စည်ရေးပြတာတို့အခု85နှစ်လောက်တဲ့အခါမှာစစ်သား3000တဲလို့ရတယ်အားလုံးပေါင်းရင်အညာရှိနေဆို4000တဲပို့လောက်ထားတယ်ဟာကျွန်တော်အတွက်နေရအစင်းဖြစ်သွားပြီနော်2020မှာတော့ကျွန်တော်ကဘာလို့ရန်ကုန်ပြန်ရောက်တာ ਨੇ အသင်းတော်တွေကိုကြောင်းညာတယ်ညာဆရာကြီးဘီလီဂရင်အစီအစဉ်လောကဆရာကြီးဘီလီဂရင်အစီအစဉ်မှာကျွန်တော် partnership လုပ်တဲ့အခါမှာတကယ့်အောင်မြင်တယ်ကျွန်တော်ဂျပန်မှာသွားလေ့လာရတယ်ယူရီးယားသွားလေ့လာရတယ်အဲ့ဒီနိုင်ငံတွေကျွန်တော်တိုင်းပြည်နဲ့ချမ်းသာအလှူငွေပေးရတယ်ထောက်ပံ့ရတယ်ကျွန်တော်တိုင်းပြည်မှာလုပ်တဲ့အခါမှာသူတို့တပြားမှမကုန်တဲ့အပြင်အစီအစဉ်ပြီးသွားတဲ့အခါမှာဒေါ်လာ2,000,000ကျော်ကျွန်တော်ပြန်လှူနိုင်တယ်ဟုတ်အဲ့တော့သူတို့တဲ့ဟိုတယ်ကလေဟိုတယ်အယောက်40အခန်းကြီးကျွန်တော်အကုန်ပြဿနာဘာမှပေးစရာမလိုဘူးနော်အဲ့ဒီထိအတင်းတော်တွေကတလားကိုအလှူငွေကျ1,000ပဲလှူတယ်တရက်ကို1,000ပဲလှူခိုင်းတယ်နောက်ပြီးတော့တရက်ကို10မိနစ်ပဲဆူတောင်းခိုင်းတယ်တချို့ကတော့10မိနစ်မရဘူး5မိနစ်10မိနစ်9နာရီကြာသွားတယ်ပေါ့နော်အဲ့လိုဆူတောင်းခြင်းအရှင်ကြောင့်ဒီလိုဖြစ်သွားတဲ့အခါမှာရန်ကုန်မှာလည်းဒီအစီအစဉ်ကိုအခုကျော်ကြော်ညာတဲ့အခါမှာအတင်းတော်တွေပါဝင်လာကြပြီနော်ကျွန်တော်တိုင်းပြည်ကတကယ်ဆိုရင်ဆရာကြီးဖရန်ကင်ဆိုသဘောပေါက်သွားတဲ့ဘီလီဂရန်သားငါပေတိုင်းပြည်ရောက်တဲ့ဟိုရွှေလက်ကောက်တွေရွှေဆဲရခမ်းမမြဘူးတဲ့ဟာသူနဲ့တွေ့ရှင်တဲ့လက်နှုတ်ဆက်နှုတ်ဆက်ပြီးအဲ့ဒါဘေးဟာသူပြတဲ့အများကြီးပဲမင်းတိုင်းပြည်တကယ်ချမ်းသာတာပဲတကယ်ချမ်းသာတဲ့တိုင်းပြည်နော်စေတနာလည်းချမ်းသာတဲ့တိုင်းပြည်ကသူမြင်သွားတယ်။ဒါဆရာကြီးဘီလီဂရန်ဖျူနရယ်ကိုကျွန်တော်တက်ခွင့်ရပါတယ်။ကျွန်တော်တိုင်းပြည်ရဲ့တကယ်ပဲအသင်းတော်ရဲ့ညီညွတ်ခြင်းဟာဒီလိုကောင်းကြီးမင်္ဂလာဖြစ်တယ်။နောက်တော့ကျွန်တော်တို့ဟာညီညွတ်စွာဆုတောင်းလာတဲ့အခါမှာ2006ကနေအံ့ဩစရာမှုတွေဖျားခြင်းအများကြီးလမ်းပွင့်လာတယ်။အခုကျွန်တော်တိုင်းပြည်မှာကိုပိုင်ဂျိုဂျူးလွှတ်လိုက်တာသိလားမသိဘူး။သိတယ်နော်။ 5G American အားတဲ့ငါတို့တိုင်းပြည်က 4G ပဲမင်းတို့ 5G တည်းဟုတ်နေပါလားဆိုပြီးတော့နော်။နောက်ပြီးတော့ကျွန်တော်ငွေရတမိုးတက်လာတော့မယ်။နော်ကျွန်တော်တိုင်းပြည်မှာရွှေရတကယ်ပေါ်ပါတယ်အခုဂျင်းအစားစစ်စနင်းဘန့်မှာကျွန်တော်ကမက်ထရစ်တန်100ရွှေကိုအပေါင်ထားလိုက်ပြီအရင်ကကျွန်တော်ရွှေပေါင်မရှိတော့ပတ်စံတန်ဘူးလုံးဝမရှိဘူးဒီနှစ်ကောဓမ္မမွန်နှစ်ဆန်းမှာဘုရုံအောင်ဆန်းပုံနဲ့ဗမာငွေထွက်လာတော့မယ်အဲ့ဒီငွေဒီအရှိတောင်အာရှမှာစင်ကာပူပြီးရင်ဒုတိယတန်ဘူးအရှိဆုံးငွေဖြစ်သွားတော့မယ်ကျွန်တော်ဆွတ်တောင်းတော့ဒါကြောင့်ဆွတ်တောင်းခြင်းအမှန်အရေးကြီးတယ်။နော်ညီညွတ်စွာဆွတ်တောင်းတော့ကြောင့်ဘုရားသခင်အံ့ဩစရာမှုတွေလုပ်တယ်။နော်။ဒါနေမိတာတယောက်တည်းဆွတ်တောင်းတယ်။ဆက်ပြီးတော့ကျွန်တော်ခရစ်ယာန်တွေကညီညွတ်စွာဆွတ်တောင်းလာရင်ကျွန်တော်ဗမာပြည်မှာဆိုရင်အဲ့လိုဂိုင်းပေါင်းဆိုဆွတ်တောင်းလာတဲ့အစီအစဉ်ဟာနိုင်ငံတော်ကလည်းအားကိုးလာပြီးတော့ဆွတ်တောင်းချက်ကြီးရှိရင်ကျွန်တော်ဆန္ဒပို့ပြီးတော့ဆွတ်တောင်းခိုင်းတယ်။ဆန္ဒ113တော့ကျွန်တော်မဖတ်တော့ဘူး။ညီအကိုရီးယားသဘောတူပြီးတော့ပန်းဖို့ခြင်းအမှုပါကြီး။ဘုရားခင်ရှိပါဖြစ်လေအလွန်ကောင်းတဲ့အမတားနှစ်သက်ပွဲဖြစ်တယ်။ဒါကျွန်တော်မညီညွတ်ပြတော့ဘူးဆီဘုရားရှင်မနှိမ့်သက်တော့ဘူး။နော်ဒီအသင်းတော်ကအရေးကြီးတယ်။တင်မိသားစုကညီညွတ်ဖို့အရေးကြီးတယ်။တင်အုပ်ကြီးရဲ့စကားကိုနားထောင်မှုအရေးကြီးတယ်။နော်ကျွန်တော်တစ်ခါလေကျွန်တော်ဟိုလက်မခံနိုင်ပေမဲ့ agree and disagree ပေါ့နော်။ကျွန်တော်ဥဆောင်နေလူစကားကိုနားထောင်မှုအင်မတန်အရေးကြီးတယ်။နော်အဲ့လိုလို့ရင်အဲ့ဒီညီညွတ်ခြင်းဟာ Confucius ကပြောဘူးတယ်။ The strength of a nation is derived from the godly family တဲ့။ဖျားကိုကြီးညူလေးစားတဲ့မိသားစုတွေအပြင်နိုင်ငံရဲ့အင်အားကြီးဟာထွက်လာတယ်။ဒီကနေ့ဒီတိုင်းပြည်ရဲ့အင်အားဒီအသင်းတော်တိတ်အရေးကြီးတယ်။ကျွန်တော်အမိမြန်မာနိုင်ငံရဲ့အင်အားဒီအသင်းတော်အမှန်တန်အရေးကြီးတယ်။ညီညွတ်ဖို့။ဒါကျမ်းစာထဲမှာအသင်းတော်မှာသင်းအုပ်များဓတိပြုတင်တယ်ကျွန်တော်လည်းဓတိပြုတင်တယ်။ကျွန်တော်အသင်းတော်တွေမှာတိုးတွေရှိတယ်လို့နွားတွေလည်းရှိတယ်တဲ့။ဖတ်ဖူးလားမသိဘူး။တုတ်တန်29:23သိင်းတိုးစုအကြောင်းကိုသိခြင်းကကြိုးစားလို့နွားစုကိုလည်းကြီးစစ်စေးကြည့်ရှုဆင်ခြင်လို့အတင်းတော့မတိုးရင်မနွားရှိတယ်နော်ဆိုတိုးဆိုတာကတိုးတင်းကိုမပေးလေတိုးမွေးပေးတယ်တိုးနို့ပေးတယ်နှစ်သုံးအသက်တိုက်ရင်အသံမမီဘူးကျွန်တော်ကခရစ်တော်တန်ခိုးအကျိုးဆောင်ဖို့ဆားလုပ်တဲ့အခါမှာကျွန်တော်မတကားရပါတယ်ကျွန်တော်တင်းဆရာဆက်ဘင်းနဲ့ပွဲတော်လိုက်ပေးရတယ်ကျွန်တော်ကတိုးဖြစ်တော့ကြောင့်တင်းဆရာဆရာကျွန်တော်ကားတုံးပါ။ဟာမဟုတ်ဘူးငါတို့ကားမမတော်တော်ချန်တိုက်ခဲ့ဖြစ်ကိစ္စမရှိဆရာကျွန်တော်အကုန်တောင်းရင်ဆရာတုံးပါ။ကျွန်တော်အသင်းတော်ကယူရက်သံအသင်းတော်တိတဲ့အတိုင်းပဲနော်။တဲကဘူဂျုတ်ကြီးတွေဝန်ကြီးတွေရှင်းနေဂျုတ်ကြီးတွေဆရာဝန်ကြီးတွေတထေးတွေကြီးပဲ။ဒါပေမဲ့တင်းဆရာအဆင်ပြေရင်အဲ့ဒီတထေးတွေကတိတ်အဆင်မပြေဘူးပေါ့။ဆရာကားနဲ့ပွဲတော်လိုက်ပြီးတော့ဘာပြောလဲသိလား။ဆရာကလည်းဘယ်ကအကြံဖန်ကြိုက်လာသလဲတဲ့။တင်းဆရာကြီးကောင်းစားရဲ့အကြံဖန်လို့သူထင်တာ။တင်းဆရာမဟုတ်ပါဘူးတဲ့ကျွန်တော်တို့ဆရာအောင်တဲ့ညွန့်ကသူ့ကားကိုကျွန်တော်တိုးတင်းကိုပြေးသုံးတာပါအ
အဲ့တော့ကျွန်တော်အတင်းတော့မှာယူထန်တယ်နော်ဒါနာမည်ကြီးကကားမရှိဘူးတကယ်နဲ့ကားသုံးစင်းရှိတာပြီခရစ်တော်သားနဲ့အကျိုးဆောင်ဖွဲ့ကျွန်တော်တစ်ခါမှကားအလုပ်မခံဘူးကျွန်တော်ကားကူးစင်းရှိတယ်နော်တိုးဆိုတာဘာလို့ပဲလဲတိုးရင်းကိုပေးတယ်ဒီနေ့အတင်းတော့လာရင်တိုးရင်းကြီးတွေဘာတွေပါလာကြလဲမပါကြဘူးနော်ငွေဖန်မှုတွေပါလာတယ်အပြစ်တင်မှုပါလာတယ်တိုးရင်းဆွတောင်းခနဲ့ပြီးတော့တိုးရင်း interview စားတယ်ပြီးတော့တိုးရင်းမကောင်းပြောကြတယ်အဲ့တော့နွားတွေရဲ့အကျင့်နော်နော်ရပါရှိလေတပုတ်ရကိုအတွက်ပဲရှိတယ်ကြည့်တယ်နော်ဥမာဆိုကျွန်တော် group photo ရိုက်မယ်ကျွန်တော်တင်းဆရာကြီးရဲ့ဓာတ်ပုံတွေကြည့်ကြလားမကြည့်ဘူးနော်ငါ့ပုံမျက်စိမှိတ်နေတယ်ထင်တယ်ငါကတ်တဲ့လက်မောင်းကြီးကြီးနေတယ်ထင်တယ်နော်ကျွန်တော်ပုံမကျော်ကြည့်ကြတယ်နောက်နွားတွေဘာလုပ်တာလဲကန်တက်တယ်အဖေလည်းကန်တယ်အမေလည်းကန်တယ်တင်းဆရာလည်းကန်တယ်အကုန်တွေ့ရအကုန်ကန်တာပဲနွားတွေရတော့အတင်းတော့မှာဟုတ်တယ်နော်နောက်နွားတွေကချန်ခုံတယ်ဒီမှာမပြောဟိုရောက်သွားဟိုမပြောဟိုရောက်သွားနဲ့နောက်ဆုံးဒီပဲပြန်ရောက်လာတယ်ပဲကျွန်တော်ရန်ကုန်စီးရင်အတင်းတော့မှာဟာဆာလူတွေအများကြီးပဲဟမ်နောက်တနေ့သွားတော့ခရစ်စစ်ကျွန်တော်ဖိတ်ခေါ်ဟောတာဟုတ်လူနည်းနေသွားတယ်ဒါဆရာလည်းပြည့်ဆရာဘလူလဲဘာဖြစ်နေသွားလဲဆရာကြီးအဲ့လိုပဲနွားတွေဟိုခုံနေတာပျော်နေနေရသွားနေကြတယ်လေနောက်လင်းကနေကြတော့ပြန်ပြေးလာရောဟမ်ဆရာဘလူလဲပြန်ရောက်လာပြီလားဟုတ်တယ်သူတို့မောသွားပြီးထင်တယ်ဒီပဲပြန်ရောက်လာတယ်လေဒါနွားတွေချန်ကုန်တာအကြည့်အောင်ပြင်နေတာနော်နည်းနည်းဖြစ်ချန်ကုန်တော့မှာပဲနော်နောက်နွားတွေကဘာလုပ်တာလဲဆိုလို့ရှိရင်အတန်တရကျဲနွားတယုံတာကြီးတက်ခါနေဆိုရေးတော့အော်လာနွားလေးအတင်းတော့မသိအော်လိုက်သေးရှာအဲ့ဒါနွားလေးကကျွန်တော်အော်တတ်တယ်နော်တိုးလေးကမအောင်ညင်ညင်တက်တက်နေတယ်နော်ဒါကြောင့်ကျွန်တော်တို့ကအဲ့ဒီလိုယုံကြည်သူတွေအတင်းတော့မသိအရေးကြီးတယ်နော်ကိုကုတ်ကနွားမှန်းသိရင်ပြုပြင်ပြီးတော့တိုးဖြစ်ကြရအောင်အဲ့ဒီတိုးတွေစုရစုလာရင်အလွန်ကောင်းနေတဲ့ဘုရားသခင်အလွန်လျှောက်ပတ်တယ်တဲ့ဘုရားသခင်ရှင်မှာဒုတိယတစ်ချက်ကမလဲဆိုရင်မွှေးတယ်တဲ့ဒါကြလေရှင်မွေးကခေါင်းလောင်းလိုက်တဲ့အာယုံမုတ်စိတ်တည်းတခါလုံးမှုေးသွားတယ်။နော်အခုနေရင်မွေးပလင်းမှောက်ကြည့်အားလုံးကဘာပြောမလဲ။ဟာမှုေးလိုက်တာလို့ဟုတ်တယ်နော်။တကယ်လို့များရင်မွေးမှုပင်နဲ့တယောက်ကအတန်မထွက်ပင်နဲ့လေလဲလိုက်တယ်အနံ့ကလည်းပြင်းနေဆိုရင်အားလုံးပြောမလား။ဘယ်လိုမှပြောလို့ကြည့်ပြီးတော့ဟွန်းဟွန်းအဖြစ်တင်တော့မှဒီနေ့အတင်းတော်မှာအဲ့ဒီအပုံနာနေပျောက်ဖို့ဘာရေးကြည့်တယ်ညင်ညွတ်ခြင်းအမှန်တန်ရေးကြည့်တယ်။ကျွန်တော်ညင်ညွတ်လာတဲ့အခါမှာဆရာကြီးဦးမြင့်ချစ်ဆိုရင်အာကျွန်တော်စစ်တောင်းစီမံမှာသူအကျယ်ကြီးအော်စုမတောင်းတော့ဘူးကောင်းတဲ့ညိုးနဲ့ကျွန်တော်အလှတောင်းသူများကဲ့သို့များထိခိလဲကြဖြစ်မလားကဲ့လက်ကလည်းဘာပြောလဲဟေးကျွန်တော်တို့တခါတည်း practice လုပ်ရအောင်လေစုပေါင်းပြီးစုတောင်းတော့လုပ်ကြရအောင်အဲ့ဒီမှာကျွန်တော်ပြောပြတယ်တခါလေကျွန်တော်တို့နှစ်ချင်းခရိယာနေရတယူတန်တာပေါ့နော်ကျွန်တော်နှစ်ချင်းနေမှာကျွန်တော်တို့ညီကူများအသင့်ဒီဒီမှာ mass prayer မရှိဘူးလို့သူပြောကြတယ်ကျွန်တော်ရောက်တဲ့အခါမှာတချို့ဆရာကြီးတွေကနှစ်ချင်းဆရာကြီးတွေကဆရာအောင်ဆရာအောင်နှစ်ချင်းဆိုတော့နော်နှစ်ချင်းတို့တရားဟောနှစ်ချင်းတို့တရားဟောတော့သိထားလားဟိုပြေးဒီပြေးမလုပ်ဘူးတနေ့လည်းရပြဖြည်းဖြည်းဟောတယ်အဲ့ဒါနှစ်ချင်းတရားဟောနေနောက်တကနှစ်ချင်းလို့ဆူတောင်းအကျိမအောင်နဲ့မတ်ဆွေဆရာမလုံနဲ့ကျွန်တော်ပြောတယ်ဟာဆရာကျွန်တော်နှစ်ချင်းရင်မှာမတ်ဆွေရှိတယ်ဟာမရှိပါဘူးတဲ့ကျွန်တော်လုပ်ပြမယ်သူတော်ဆုံးရင်တည်းမတ်ဆွေလုပ်မယ်ဆူတောင်းကနေကြအားလုံးကမရထားရအောင်ကောင်းပြင်ပုံနဲ့ဆိုကြရအောင်တညီတညီဒီမတ်ဆွေမလုပ်ကြဘူးလားစနစ်တကျမတ်စပီရရှိတယ်ကျွန်တော်ကျင်းနေပါလေဆိုတော့အားစပီရရေကဲကျွန်တော်လည်းမတ်စပီရပရက်တစ်လုပ်ရအောင်အဲ့ဒီခါမှာကျွန်တော်တကယ်အဲ့ဒီညီညီတဲ့နေရာမှာတကယ်မှုကြိုင်တာနိုင်ငံတကာအယံအာအတင်းတယ်ဆရာကြီးဘီလီဂရန်ကိုကျွန်တော်တဖိတ်တဲ့အခါမှာကျန်တဲ့နိုင်ငံတွေမှာဂိုင်းပေါင်းဆောင်ဆိုရင်ကက်သလစ်မပါဘူးကျွန်တော်တိုင်းပြည်မှာကက်သလစ်တပါတာလေသူတို့အယံအာအတင်းတယ်နော်ဒါကြောင့်ကျွန်တော်တို့ကညီညွတ်တဲ့နေရာမှာမှုကြိုင်နေတဲ့နောက်ကညီညွတ်တဲ့နေရာနှင်းကဲတော့အေးမြတယ်ကနွားရီမရှိတော့စူစူပူမရှိတော့ဘောနော်အေးမြပြီးတော့ကျွန်တော်တယောက်နေရံမဖြစ်တော့ဘူးတယောက်တယောက်မကောင်းမပြောတော့ဘူးတယောက်ကိုတယောက်ချီးမွမ်းကြရတယ်နော်ချီးမွမ်းမှုအမှန်တန်ရေးကြည့်တယ်ကျွန်တော်ဗမာပြည်မှာဗမာလူမျိုးတွေအပြစ်တော်ပြောတတ်တာဘောနော်ဟိုကျွန်တော်အမေရဲ့တငယ်ချင်းညီမ၄ယောက်ရှိတယ်အပြူကြီးတွေသူတို့ကနည်းနည်းလေးဖြုံပြတာဘောနော်ဟိုဟိုစားလိုင်းကားစီးလိုက်ရင်ဓာတ်ဆန်သူတို့၄ယောက်ထိုင်နေပြည့်သွားတယ်အဲ့ဒါစပယ်ကအမျိုးမျိုးအပြစ်ပြောတော့စိတ်တော်ဆိုးတာအထရင်ခေါ်လေဟိုတချို့ဆရာတွေအပြစ်တင်နေနေတော့ကွာတဲ့ကျမရဲ့ခရီးမဆိုင်ဒါလောက်တောင်ဖြုံပြရသလားအပြစ်တင်နေတဲ့ဒါနဲ့နောက်ဆုံးသူတို့မဖက်ကျွန်တော်တရက်ဖိတ်တယ်ဖိတ်တယ်ကျွန်တော်ရောက်သွားတော့ကျွန်တော်အိမ်လည်းရောက်ရောသူတို့လေးယောက်ကိုမြင်တော့အမေတငယ်ချင်းတွေဖြစ်တော့အန်တီတို့ရှားပါတဲ့ခေချင်းမှာအန်တီတို့ကဝါလို့လှလို့ပါလားဆိုအာသူတို့တဘောကြရီလိုက်ကြတာငါးမိနစ်လောက်ရှိတာနော်တခါလေကျွန်တော်အပြစ်တင်ကြတယ်ဝါတဲ့လူတွေတွေ့ရင်ဘယ်လိုပြောသင့်လဲဘာမှစကားမဝါလို့လှလို့မရှိပိန်လို့လှတယ်ဆိုတာရှိလားမရှိဘူးပိန်လည်းအပြစ်မတင်ပါနဲ့နော်ပိန်နေလူတွေလို့ရှိရင်လည်းတခါလေကျပြောတတ်တယ်နော်ဓမ္မီတဲ့ညီကိုထမင်ပတ်ပေးတယ်လို့နော်ကျွန်တော်အပြစ်ကြောကြပါယောဂာတယ်လို့ပြောကြတယ်ဒ
Negara tu penuh sih ni, ha ni malah international body ni bala, bali lek tu le, tu cina dah beri no. No, penuh sih cina api biasa ni no. Ibu yang pungta ni, lepas tu kan ni lah pung tu pungta lah. Alu biasa macam, pemasa macam sih, penuh yang nu le. Cina seni dia ngah bi mabiu. Keling ayah, cuma kamu bukan dengan negara siwi tu ni. Keling ayah amis apa tu ngah macam tu, apa sih le, penuh nu le. Ha, Amerika ni je jiwa, jinca, berat tu mian lah, je tu orang berat lah. Jono sini datang yang sakuk, nanti ngasih cawi, jono cawse seni so, ngasih ni sila seni lah kuat lah. No, dah jauh jono rumah, tak kira ni ni lalu sih, tak kira apa tema, ijam berat, jono dia apa dia jam sih lah. Nampak tu cakap, tu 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 ni tu ajar mana, cara piah babi le, ada senji, kangen minggu, kiri bermah bermah, awas ya. No, mereka stay Christmas macam tu, dia hujung yang ni, bunjiri ni, tamrali, anu macam, jangan sahulah sampai ni. No, jangan sahulah sampai, kemudian jangan pada api, aku tu tak bila macam melagi, awak ni saya tak down ni. Jadi dua bunjiri, melaya lu, lucu lu ni. No, dah macam time ni mah, ada senyap kau ni mungkin, piala ni balik bilai, masa ni, ini api, piala tu kena di, terus ada lu, yo lu dah sampai kau, tak bila boleh lampu bilai sih, tak boleh piala. Dah lor udik kau mian imam, mana jauh jauh kantong ni alung ah, tanda lai ang, kantong ni alung ah, payah dia cinyo le, payah sekur le, payah aku le, nado pun doa yang, no, dah u man wingkan dah muda sudah ok lah pade, nado pun, jauh nengkan lo teng pingkan le, tu ambil ah jauh juda dah tindo ye, tindo mai, no jauh tu ni niau teh, nana ilau sekarang biar kunjau balik, no tu biar sembuh teh mah. Di sedang jing, emak nama aku le. Tu dulu ya la la, tu apa tengok siapa dia. Amir yang kamu letih sedang di kau yang ya le. Nasib kau biar dia kamu cakap piang mesra. Jadi orang yang ni jadi amal berkara, amal sedang bila asal nado bang. Sedang bila kau ya le. Tengen dengan ni akeh gaya sila je. Jadi sedang kamu dia, amir yang pula sedang bila. Sedang jing tu emak dah jung jing le. Nasib jadi orang dengan kamu sahaja, kau piang yang jual dia kamu. Tegaknya payah dia cinyu dia bagus, payah aku tegak cedah bagus. Nampak payah aku tegak jong dia bagus. Payah yang jual cerah tu jang, jauh tempi ya jual empat orang kau ni. Nampak jangan tahu si ubi di pin simbol le tiada time. Nampak lain yang panas lah. Lautan dia kham, awasi amur aku pilah lah. Nampak dari anu aku lisan aku mesti bila pinya sini labro macam ini nampak di mampi gencen aku mampi anu jalan dua nampi sini. Nampak usah abr pin sini le. Tani la ni, inga ni, cahaya betul ni, tempat kita ni lebur. Nalal lah cuma tak kah ni, cingan ubi, bunga bunga tung dong jago, pinsi mu tinggi ngan jadu ni. No, dah jangan sepi lor, jangan tempi dia sedang bila, jangan tempi aje, empat orang kau bila, tengah apa? Nauta ngan ni dah, di sana sedua ye, Singapura tak licin jauh ni. No, jangan lo, tak cukup dengan pay, pay bunga, jangan tempi belak china ni so biar biar china. Nyo pun time ni gua jadi terima, walau dia tu sulai terima ni nampak tu macam, nene tu ye anak je jangan tu pan ye juga kama, tu le terima, tu dia terima no, sui tangjin, tang na yami le, baru canda le sijil, tapi dia terima no, eri tiga tangga sida susunan bank macam la ye ne, siwa binya siapa, jenaru jaga dolar te tamu mian nama, eri lau jangan time biji ada me. Nasengah jaga nungye suamu muka terus ingat si dojang, lucu ni lalu melayu. Nanti si ubi dah pinuah biji, cakap tempi aja, amalan mianuah lima. Naku tu jadi dia time bama pihu Amerika ni, cina usah Amerika kono sura. Tapi cina dah dana hata nengen, ina British ama sih nengen kunyi biru lewe, bama pihu kunyi bodro. Aje no India ma Bangalore tu jule, aku lo bama pihu Amerika ye kono pihdua le. Eri api Jenaruh lengan ini nampaklah gawe. Amerika ni, Jepun ni, pemain pangmur, pemain bimasi, way lengan ni. Amerika itu cerak, aku tuh dah kumpul ni ya. Tapi dia juga sen, nampang jauh ni bi. No, nampak jenaruh dia juga le, kantik dia le, mana dia yang ada kari silo ya, bi tungsen ngadeng ni, tuh ni bi. No, Yugoslav ni, Singapura ni, pangmur jenaruh mah di electric kari, sesi kari, tuh bi, kaji ni tuh bi, nengah jah tempo ramai. Pengen muri, amianji nak cerita ibu mah Adidas pernah komuni siapa, dengan dekau, tni tni pernah ayam mengadang jauh pihon pun ini. Amianji cerita mah di sini siapa, nampak ibu yang kau ni ayah dia aku terus di, tetapi malah
အဲ့ဒီ2008ဥပဒေမပြင်ဖို့ဖိနှိပ်မှုနဲ့ကန့်ကွက်မှုနဲ့နောက်တားဆီးမှုတွေအများကြီးရတယ်အသိန်းတော်ကနေတတိယဆွတ်တောင်းပေးပါနောက်ကျွန်တော်ဆွတ်တောင်းခြင်းဟာတိုင်းပြည်ကိုပြောင်းလဲသွားနိုင်တယ်နော်ဒါအဲ့လိုဆွတ်တောင်းတဲ့အခါမှာဒီတိုင်းပြည်ပြောင်းလဲခြင်းခေါင်းဆောင်ပြောင်းလဲခြင်းဘလောက်တော့လမ်းဖွင့်တယ်လဲဆိုရင်ဆက်ကြည့်လိုက်အောင်နော်ဆက်သွားမယ်ဒါနော်ဝေဘူးညီချက်ဝင်နော်ထောင်းနေမှာအံ့ဩစရာကောင်းတော့အောင်ဖះကြောင့်ဆောက်ခွင့်ရသွားပြီကျွန်တော်နာဂိဆတ်တုံးကကျွန်တော်ဖျားသိမ်ကျေးဇူးကြောင့်ဆက်ကြည့်ပြီးလိခွင်ဆက်တဲ့အခါမှာတန်9000လေပြန်ကြီးကတခါလဲထွက်လာတယ်။ဒါဗမာပြည်ကပြည်လန်းက8000မရှိတော့လေပြန်ကြီးဆင်းလို့မရဘူး။ဒါနဲ့ယူရီးယားကဆင်းပြီးတော့ယူရီးယားနဲ့လီတာအမေရိကန်လီတာလေပြန်ကျော်ကဲ့သေးတဲ့အခါမှာသူတို့တိတ်ကျေးဇူးတင်တယ်။အဲ့ဒီအချိန်ကတယ်လီဖုန်းဆင်ကတ်တစ်ခုက350ဒေါ်လာ5000ပေါ့နော်။အဲ့လေဝင်ကြီးဦးအောင်တောင်ကဆက်ကြီးဘာကြည့်လို့ရှင်လဲကားယူမလားတယ်လီဖုန်းယူမလားမြေကြီးယူမလားတရှင်လို့မေးတော့ကျွန်တော်ပြောတယ်ဝင်ကြီးကျွန်တော်တခုတောင်းဟာတောင်းပါသူထင်တာမော်တော်ကားတော့တောင်းမထင်တာကျွန်တော်လို့ထောင်ထဲမှာကျွန်တော်ဖျားရှိခိုးရှင်တယ်မရမရဘယ်လိုမှမရနိုင်ဘူးတဲ့ထောင်ထဲမှာဖျားရှိခိုးဖို့ဆိုတော့မဟုတ်ဘူးကျွန်တော်အပီးတင်မယ်အတနာခါတာတင်မယ်အထက်လူကြီးဟိုတင်ပေးပါအကြီးဆုံးတင်ပေးပါအဲ့ဒါတော့ရတယ်တဲ့ဒါနဲ့ကျွန်တော်တို့ဟိုရှေ့မိနှက်ဝီတွေခေါ်တာပေါ့အင်္ဂလိပ်အစိုးရခက်ကကျွန်တော်ခရိယန်တွေကိုချက်ပလင်ခန့်ခွေပေးတယ်ပဲအစိုးရလက်ခံပေးတယ်အဲ့ဒါကြီးအကုန်လုံးကျွန်တော်ရေးပြီးတော့ထောင်ထဲမှာကျွန်တော်တို့နေရာတနေရာလေးပဲပေးပါထောင်ကျနေတဲ့ခရိယန်တွေကိုစရိတကောင်းအောင်ပြုပြင်ပြီးတော့နောက်တစ်ခါထောင်မကျအောင်ကျွန်တော်လုပ်ပေးခြင်းပါလေဆိုတော့အန်အိုးစရာ2009ခုနှစ်အောက်တိုဘာလမှာကျွန်တော်ရေဖုန်းလာတယ်ဆရာကြီးဦးအောင်တညွန်လာတယ်ဟုတ်ပါတယ်ထောင်ခဏကြွပါဟာအဲ့ဒီအချိန်ထောင်ခဏကြွဆိုတော့ပြန်လာလို့မရဘူးလေကျွန်တော်လည်းထောင်ခဏကြွဆိုတော့ဘာများလဲမလဲကျွန်တော်ဘာများလုံးမိလို့လဲကျွန်တော်တရားဟောတယ်များမှားလို့လားထောင်ခေါ်ပြီးဆိုတော့ဒါနဲ့ညင်ကြုတ်ကျွန်တော်ဆက်ပြည့်ညင်ကြုတ်ကျွန်တော်တယောက်ထဲလာလို့ရတယ်မဟုတ်ကျွန်တော်တယောက်ခေါ်လို့ဟာရတယ်ရတယ်တယောက်ခေါ်လာအဲဆိုနင်းစိတ်အေးပါလေနှစ်ယောက်ဆိုတော့ထောင်ထဲမှာနှစ်ယောက်ဆိုနင်းနဲ့အဆင်ပြေမှာပါလေဒါနဲ့အဲ့ဒီတော့နှစ်ချင်းတင်းကျဲအထွေထွေဆံမာကြီးမအားဘူးအဲ့ဒီနေ့ကျွန်တော်တင်းဆံမအားဘူးဒါနဲ့ဆရာကြီးဥတ္တမထုံးတက်ခေါ်တယ်အန်ကောသွားတယ်အန်ကောလိုက်မလားဟာသားလိုက်မယ်သွားတယ်တိတယ်အသက်သာကြီးတယ်တခါသွားမယ်ဘယ်သွားမလို့လဲထောင်ထဲဆိုတော့နည်းနည်းတော့လာမဟုတ်ဘူးအင်္ဂါထောင်ထဲမှာအဲ့လိုကျွန်တော်ဖိတ်လို့ကျွန်တော်ရှောက်ထားတာအဲ့ဒီကိစ္စထင်တယ်ဖမ်းစရာတော့ကျွန်တော်စဉ်းစားကျွန်တော်ဘာမှလည်းမဟုတ်တော့မလုပ်ဘူးဆိုတော့တကယ်ပဲထောင်ထဲရောက်တဲ့အခါမှာကျွန်တော်တောင်းတာအခန်းလေးတောင်းတယ်သူဘာပြောလဲသီလားဆရာကြီးတဲ့ထောင်ထဲမှာဖခင်ကြောက်တာဟာကျွန်တော်ရှော့မယ်ထောင်ထဲမှာဖခင်ကြောက်တာထောင်ထဲမှာဖခင်ကြောက်ဖို့လည်းလွယ်မလွယ်ဘူးဒါပေမဲ့ကျွန်တော်ဟုတ်ပြီဟုတ်ပြီဆိုပြီးတော့ဒါနဲ့ကျွန်တော်နှစ်ရက်အတွင်းမှာကျွန်တော်ရောက်ဖားဂျပန်ပြန်လာတော့တခါတော့ပုံဆွဲ blueprint တက်တင်လိုက်တော့ကျွန်တော်ထောင်ထဲအဲ့ဒါလူ30ပဲရှိတယ်လူ30ပဲရှိတော့ကျွန်တော်ကလူ50လောက်တက်တင်နေတယ်ပေါ့โอเค thank you ကျေးဇူးတင်နေခဏလေးရေးတော့လဲနော်အဲ့လိုတင်တော့သူကကြည့်ပြီးတော့ဟာဆရာကြီးအဲ့လိုမဟုတ်ဘူးလေတဲ့ဟိုအချွန်တက်တယ်ပါဟမယ်လေတဲ့ဖခင်ဆုံးဆိုတော့သိအောင်လဲဆိုတော့ကျွန်တော်ထောင်ထဲမှာဖခင်ဆောက်ဖြစ်တာပေါ့နော်2009မှာကျွန်တော်အင်းစိန်ထောင်မှာဆောက်ဖြစ်တယ်ပြီးတော့2006ရှေ့ပိုင်းလေးမှာစစ်တွေထောင်မှာဖခင်ကြောင့်ထောင်ထဲမှာပြန်ဆောက်ဖြစ်တယ်နော်ပြီးတော့ဒီကြောက်စီကြောက်စီဆိုတော့တိရမူရမူကြီးတန်းရှင်နေရလွယ်တော့မလွယ်ဘူးနော်ဒါပေမဲ့ခဏဆရာကတော်တို့ဦးဆောင်ပြီးတော့ကျွန်တော်အလွန်ကြီးတချို့ပံ့ပိုးပြီးတော့5ရက်5လ2006မှာဖခင်ကြောင့်ဆောက်ဖြစ်တယ်ကျွန်တော်ဖခင်ကြောင့်လည်းဆောက်ခြင်းတယ်ဒါပေမဲ့အခုဒီမိုကရေစီအစိုးရဆိုတော့အရင်တော့လိုတော့သိမလဲဆောက်မယ်ဆိုလွှတ်တော်တရားမယ်လွှတ်တော်မှာဆုံးဖြတ်မယ်ဟိုမဘသားတွေကန့်ကွက်ရင်လည်းရချင်မှရတော့မယ်ဟိုတော့လည်းကောင်းတာပေါ့နော်အထက်ကလူကြီးကဆောက်ဆိုရင်ပြီးသွားတာဘာမှမလို့တော့တော့ကြောင့်ထောင်300ဆိုတော်ပြီးလို့ Trinity လေခမည်းတော်တာတန်ရှင်ဆိုထောင်300ထောင်အများကြီးမှာ3ခုရပြီးတော်ပြီးလို့ဆိုတော့ထောင်နေအများကြီးခုဖျောင်းရင်ကျေးဇူးကြောင့်လမ်းနေပွင့်လာတယ်နောက်တော့ကျွန်တော်တိုင်းပြည်မှာအံ့ဩစရာဒါပထမဆုံးထောင် back တစ်ချက်ပြန်တော့ကြည့်အောင်နော်ဆရာခဏဟာပြန်သွားလဲအောင်နော်ပထမထောင်မှာဖျက်ရှေ့ပြန်အဲ့ဒီမှာပထမဆုံးပွဲတော့လူ30လောက်ပဲရှိတယ်အဲ့ဒီမှာကျွန်တော်ပြပြလဲခဏကျန်းစာပဲခရစ်တော်ဒီမင်းတို့အတွက်အသက်ဆုံးလို့မင်းတို့ထောင်သားအချင်းချင်းကျွန်တော်ပြီးတဲ့ဟိုတော့ဆိုကျွန်တော်တခြားထောင်သားပြီးလို့မရဘူးနော်သူတို့ပဲဒီ coffee mix ရေဟိုငါတစ်တာတွေနုမှုတ်တွေအာငပိချော်တွေပြီးတော့အရှင်းပြဝင်မြဝင်မြဝင်မြရင်းနဲ့ထောင်ထဲမှာအခုယုံကြည်စွာ900ကျော်သွားပြီထောင်ထဲမှာနှစ်ချင်းကန်ရှိတယ်နှစ်ချင်းပြေးလို့ရသွားပြီတခါတခါပြေးရင်18ရက်အယောက်20နိုင်ငံသားတွေလက်ပါတယ်နော်ခဏ
ပြန်ကြည့်လိုက်ရအောင်အခုဆိုရင်ဒီအဲ့ဒီဖျားချောင်းလည်းမဆန့်တော့ဘူးအထူးအစဉ်ဆိုခမကြီးအကြီးပြည့်တယ်လူ900 1000လောက်ဆန့်တယ်ခမကြီးအဲ့ဒီမှာနိုင်ငံကြီးအကျဉ်းသားတွေလည်းလက်ထိတ်နေလာရတဲ့ထောင်ထဲမှာကန်းကောင်းနေရင်လက်ထိတ်ချီတင်တဲ့ကျွန်တော်တရားလနာလို့ရတယ်အဲ့ဒီဒီဖျားသခင်ထောင်တွေလည်းလမ်းဖွင့်ပေးခဲ့တယ်နောက်အဲ့ဒါတော့စစ်တွေထောင်စစ်တွေမှာကြတော့သူတို့ရှိတဲ့အခန်းလေးကိုပဲပြန်ပြုပြင်ပေးပါဆိုတော့ကျွန်တော်တို့တေချာပြင်ဆင်နိုင်တယ်နောက်ပြီးတော့ဒါကတော့ကြောက်စီထောင်ဖွင့်ပွဲနော်အဲ့ဒါမှာဖွင့်ပွဲမှာတောင်ရှိပုဂ္ဂိုလ်တွေပါတယ်အသင်းတော်လူတွေအကုန်ပါတယ်အထက်ကိုကြည့်လိုက်အောင်နော်နည်းနည်းတပုံ cross နော် cross တချို့ကတင်လို့မရအောင်နော်ထောင်ထဲမှာ cross ချစ်ချင်းရှာကြီးတင်လို့ရတယ်ဖရာကျောင်းမှာအထက်ကိုကြည့်လိုက်ရအောင်နောက်တပုံမရှိတော့လားအမရှိတော့နောက်တပုံအထင်းမှာလဲပုတ်ပြီးမှာအနောက်မှာလက်ဝါးကနေအကြီးကြီးသူထားလာပြီးတယ်နော်ဒါကြောင့်ဘုရားသခင်ကကျွန်တော်ဆုတောင်းတဲ့အတိုင်းကျွန်တော်တန်းပြေဖလုပ်နေလေချမ်းသာပေးနေလေကျွန်တော်နိုင်ငံတော်အတိုင်းပင်ခံနဲ့တွေ့တဲ့အခါမှာသူ public ကိုလည်းပြောပါတယ်ဒီတန်းပြေကြီးကိုပြုပြင်ပြောင်းလဲဖို့ကျမကတဲ့ဘုရားမှုတော်ကြောင့်ကျမအကုန်မလုပ်နိုင်ပါဘူးတဲ့သူကပြောလဲဆိုကျွန်တော်ရဲ့ခရိယာနေရဲ့ဆုတောင်းခြင်းဟာတကယ်ပဲတန်းပြေအတွက်အကျိုးရှိတယ်ဒါကျွန်တော်ပြောတဲ့ကျွန်တော်တန်းပြေကြီးကိုချမ်းသာရဖို့နော် English so heal our land the chura prosperity our land ဘလို့ပဲပြောပြောကျွန်တော်ပြည်တော်ကြီးချမ်းသာရဘူးဘုရားလက်ထက်မှာရှိလဲဆိုရင်ကျွန်တော်အသိန်းတော်တွေမေးရင်ဟာအစိုးရလက်ထက်မှာတတ်မတော်လက်ထက်မှာထင်တယ်မဟုတ်ဘူးနော်ဘုရားလက်ထက်ရှိတယ်ဒီလားကျွန်တော်အရောက်တန်းရဲ့လက်ထက်မှာရှိတယ်နော်ချမ်းသာပြောလို့ပြောလဲဆိုရင်ဒါနဲ့ကျွန်တော်ညှိကုန်ချုပ်ပါမယ် second chronicle ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး9အငယ်73 74အဲ့ဒါအခုဗမာပြည်မှာစစ်တောင်းရဲ့ကော်မတီကဒါကိုတကယ် theme လုပ်ထားတယ်ကလေးတွေဂျမ်းစစ်တောင်းတယ်အမျိုးသမီး prayer ဒါပဲနိုင်ငံတော် prayer လည်းဒါပဲကျွန်တော်စစ်တောင်းတယ်နော်တိုင်းပြည်မှာအချင်းတွေဘလောက်ဆူဆူအငယ်73ကမိုးမြာစီခြင်းကငါသည်မိုးခေါင်စေတော်၎င်းဒီနေ့ကျွန်တော်တိုင်းပြည်မှာမိုးတော့အများများလို့ရည်ကြီးလို့ပြဿနာဖြစ်လာနော်ဘာလို့တစ်ပင်နေအကုန်ခုတ်မြစ်အထိယူဒါကျွန်တော်ကလေး3000ကနေပြည်တော်မှာအောက်တိုဘာလဖြစ်ရင်အပင်လည်းစိုက်မယ်စီပင်ကသိဝန်းတာတယ်သူရေဆက်လောင်ပေးမယ်ကျွန်တော်တိုင်းပြည်ကအပင်ပြန်စိုက်လာရင်နောက်9နှစ်မှာရာသီဥတုပြန်ကောင်းလာမယ်နော်ဒါဆိုကျွန်တော်အသင်းတော်ဗမာပြည်အောင်ဩစရာကောင်းတာကျွန်တော်နေဆိုနေဖျားတွေမှာခေါခေါခေါလာမရှိဘူးဟမ်ဘာဂါမရှိဘူးအခုဒီမှာရှိတဲ့ coffee bar coffee လေ Starbucks မရှိဘူးဒါပေမဲ့နေဆိုနေဖျားတွေမှာဘာရှိလဲအသင်းတော်ရှိတယ်ဒါကြောင့် Rick Warren ကပြောတာပေါ့ကုလသမဂ္ဂနဲ့ကဘာကြီးနဲ့လူမှုကြီးအဖွဲ့အစည်းတွေမလုပ်နိုင်တဲ့အလုပ်ကိုတဲ့အသင်းတော်ကကောင်းလုပ်နိုင်တယ်တဲ့ဒီနေ့ကျွန်တော်အသင်းတော်တွေအားလုံးကတစ်ပင်ဆိုင်မယ်ဆိုဗမာပြည်ခဏလေးဇာတိဥဒုဖောက်ပြန်တဲ့ဒါလွတ်လင်းမယ်။နော်ဒါကြောင့်ကျွန်တော်အသင်းတော်တွေကိုနှိုးဆော်နေတယ်။ဇာတိဥဒုဖောက်ပြန်ပါစေတဲ့။ပြီးတော့ဂျိုင်းတို့ဒီမြေအသီးနှံကိုကိုက်ဆန်းစီရင်ကမှားထားတော့လကောင်။အစားတော့ဒီမူးလွန်တော့ကြောင်းစပားတွေပြတ်တာပေါ့။ဒါမင်းအံ့ဩစရာနော်ကျွန်တော်အခုဒုက္ခတွေရောက်ရင်ပူစရာမလိုတော့အရင်အစောလက်ထက်မှာဘာမှမပေဘူးလာပြီးတော့အေးငါတို့ဘာမှမပါလာဘူးဒါဝန်ကြီးချုပ်ဒီကိုယ်တိုင်ပြောတာနော်။နေတော့နောက်တော့စီစဉ်ပေးမယ်အခုတော့ဘုံကြီးသွားပြီဆိုရင်ဆန်စီဆာတခါလေးထောက်ပံ့ခြင်းအကုန်ပါတယ်ဘာကြောင့်လဲဆိုအခုနောက်ဖြစ်လာတော့ယာဒီဥရုဖောက်ပြန်မှုတွေအတွဲဂျပန်ဆွေးကနေဆန်အကောင်စားတန်300နေပြည်တော်မှာစတိုလုပ်ထားပြီးကိုရီးယားတန်900ရန်ကုန်မြို့မှာစတိုလုပ်ထားပြီးနောက်နိုင်ငံတစ်ခုကနော်ဝေးလာဆိုမြေသွားတန်200ကျွန်တော်စတိုလုပ်ထားပြီးပြီကျွန်တော်တိုင်းပြည်မှာဆွတ်တောင်းလာတဲ့အခါမှာယာဒီဥရုဖောက်ပြန်လဲဆိုရင်ဆရာမလို့နောက်ဆုံးတစ်ချက်ကကာလနာကိုငါစီလို့တော့လကောင်းရန်ကုန်အခုနာမည်ကြီးတဲ့စင်တုတ်ခွေဆိုကြားဘူးလားဟာသေးတာတချို့အမှုတော်ဆောင်တာမှကျွန်တော်နဲ့ပုံရအားရှိတဲ့တန်တမာမာကြီးစင်တုတ်ခွေမိတာနဲ့ဆုံးသွားရှာတယ်တကယ်ကြောက်ဖို့ကောင်းတယ်လေပြီးညှစ်ထားသလိုပဲအရင်နာတာပဲတဲ့နော်ဆိုတော့ကာလနာကြီးလာပြီးလာနေကိစ္စမရှိဘူးတဲ့အဲ့လိုအချင်းကြီးဆူးနေပြီမယ်အငယ်ဆက်လေးကငါနာမဖြစ်သမှုတော်ငါလူတို့သည်ဒီကနေ့ကျွန်တော်နာမည်ကိုခိုင်းခိုင်းနဲ့နာမတဲ့ကျွန်တော်အမေရိကရောက်တဲ့အသင်းတော်တိုင်းအတွက်တိတ်ကြည့်စလို့ချင်းမွားတယ်။နော်ဂိုင်းကနာနာမမထည့်ကြဘူး။နော်ခရိယန်အသင်းတော်ခရိယန်အသင်းတော်ခရိယန်အသင်းတော်တွေရွေးတွေ့ရတော့တိတ်ဝန်းတာလေ။နော်ဂိုင်းကနာနာမမဟုတ်ခရစ်တော်နာမဓမ္မဟောင်းမှာဣသရေလမျိုးဓမ္မတိရောက်လာတဲ့အခါခရိယန်ဆိုတာအန်တီအုမျိုးပထမဆုံးခေါ်တော်သမုတ်ခြင်းခံရတယ်။နော်ငါနာမအဖြစ်သမုတ်တဲ့ငါလူတွေကျွန်တော်ကိုကျွန်တော်တို့နော်ကျွန်တော်ဆိုရင်ယူဒသာအသင်းတော်ဖြစ်တယ်နှစ်ချင်းအသင်းသားဖြစ်တယ်ကျွန်တော်အဖိုးကလည်းပသိမ်အီပင်ကျောင်းအုပ်ကြီးနဲ့တင်းဥဆရာဖြစ်တယ်ဒါဘေးရောက်ကျွန်တော်နှစ်ချင်းအသင်းသားလို့အရင်ကပြောတယ်နောက်မှပြောတော့ဘူး
ကျွန်တော်ကောင်းသိသွားတယ်ကျွန်တော်ယုံကြည်သူတယောက်ဖြစ်တယ်တချို့ကကျွန်တော်ဘလောက်တော့ဟိုစားအသင်းတော်တွေကျွန်တော်ကူတဲ့အခါမှာဘလောက်တော့ထင်တယ်ဆိုတချို့ကကျွန်တော်ကိုညီကူများအသင်းတော်ရဲ့အသင်းသားဆရာလို့ထင်တယ်တချို့ကလည်းကျွန်တော်ဘလို့ထင်တယ်အေဂျီအသင်းတော်ရဲ့တင်းယုတ်ဆရာလို့ထင်တယ်တချို့ကလည်းကျွန်တော်ကိုကယ်လီအသင်းတော်ရဲ့ကုစလေလို့ထင်ကြတယ်ဘာလို့ကျွန်တော်ရောက်တဲ့နေရာတိုင်းမှာအရင်တော့ဆိုကျွန်တော်ကနှစ်ချင်းဆိုတော့မက်သဒစ်စ်ကြီးဖိတ်လဲတရားဟောရင်လည်းရှိုဟောတယ်အလှငွေထက်လဲကျွန်တော်အသင်းတော်မှာမြင်များထက်သူ့ထက်မှာတဝက်လိုက်ဝဲထဲတယ်နောက်ပြီးကျွန်တော်သိသွားတယ်ခရစ်တော်နာမဖြင့်တမို့ရင်အားလုံးကခရစ်တော်နဲ့ညီအကိုတွေပဲဖြစ်တယ်ကျွန်တော်ကဘာလို့ခရစ်တော်နာမဖြင့်တမို့လာမယ်ဆိုပြီးတော့တဲ့ဖယားမျက်နှာရှာတကယ်လူတွေကလူမျက်နှာတော်တော်ရှာကြတယ်လူမျက်နှာရအောင်လှုပ်ကြတယ်ဖယားမျက်နှာရှာဖို့နော်ဖယားမျက်နှာရှာကြည့်အောင်အောင်စရာအမှုတွေဖြစ်မယ်ဆင်းရဲခြင်းမရှိဘူးကြွယ်ဝခြင်းရှိမယ်ကျောယောဂါရီပြောင်းမယ်ဖျားမျက်နှာရှာလေးလူလူတာတခုမှမလို့ချင်းတစ်တည်းငတ်တယ်မမင်းတို့ငတ်ဘူးစသည်ဖြင့်ပြောထားတယ်အများကြီးကျန်းတဲ့ပြန်ကြည့်ဖျားမျက်နှာရှာပြီးတော့ဘာလုပ်ရမလဲဆိုရင်အတ္တမလန်းနေရလွှဲရှောင်ရမယ်အတ္တမလန်းဆိုတဲ့အခါမှာကျွန်တော်ဒီမှာနည်းနည်းတိုက်တင်းချင်ပါတယ်အတ္တမလန်းဆိုတော့ကျွန်တော်ထင်တာကမတရားလုပ်မယ်တောက်စားမှုရင်မယ်မိမလိုက်စားမယ်အရဲမူးရစီရသုံးဆယ်မယ်ထင်တာဟုတ်ပြီတော့ကျွန်တော်ခန္ဓာကိုယ်ကဖျားသခင်ဝိညာဉ်တော်ချင်းဝတ်တဲ့ဘိမှန်ဒီဘိမှန်တို့ကြီးကိုမယုံမသိနော်အခုဆိုဘိမှန်တို့ဆိုအမှတ်10မှမရှိဘူးဘိမှန်တို့ထဲမှာအမိတ်မချောက်အစာမစားဘူးဒီခန္ဓာကိုယ်ကြီးကိုကြမ်းမအောင်အခုကျွန်တော်68နှစ်ထဲရောက်နေပြီကျွန်တော်ဘာယောဂါမှမရှိသေးဘူးနော်ဘယ်အစာအသောက်မှကျွန်တော်အဖို့အရင်စီကန်းရှိတော့ကြောင်းအစာအသောက်ကိုစီကန်းနဲ့စားတော့ကြောင်းကျွန်တော်ဘာယောအခုဝတ်သားစားလဲရတယ်နော်မြင့်စားလဲရတယ်ငပိတောင်းစားလဲရတယ်ဆိုဘာမှဘာစားစားဘာမှမဖြစ်ဘူးဆိုကျွန်တော်အများကြီးမစားဘူးကျွန်တော်ကပုံမှန်ပဲစားတယ်နော်ဘုရင်တို့ခြင်းကုန်တဲ့ဗိမာခန္ဓာကိုယ်ကိုဖျက်ဆီးခြင်းသည်ဘုရားသခင်ဗိမာတို့ကလည်းဖျက်ဆီးစရာအကြီးဆုံးသောအပြစ်ဖြစ်တယ်။အဲ့ဒါတွေကိုကျွန်တော်ထိန်းနိုင်ရင်နောက်တစ်ခုကျွန်တော်စီဝိလာတက်တဲ့အခါတိုင်းမှာဟိုကျွန်တော်တိုင်းပြည်ကိုချီးကျူးတာတခုရှိတယ်။နော်ဒေါန်ဆန်းစုကြည်ဟာတဲ့တိုင်းသားဝတ်စုံကိုတကယ်ပဲလေးစားတချို့နိုင်ငံခြားကအာရှတိုက်ဝန်ကြီးချုပ်တွေကျွန်တော်ယူရီးယားဝန်ကြီးရဲ့အနိကဆုံးကြည့်ရင်တက်စင်ညီမဆိုရင်စကတ်တွေဟောသူလုံးဝမဝတ်တဲ့အပြင်ကျွန်တော်ဒီမလာခင်ဆယ်ကြီးဥတည်မောင်တို့ကသူ့တမီးတွေကဒေါန်ဆန်းစုကြည်ချုပ်တဲ့အင်ကြီးပုံစံသတ်ချုပ်ရှင်လို့သမေးတာချုပ်ကဖလာလေးလားသုံးသိန်းနဲ့သူဒီအဲ့ဒါကိုဝတ်လာတဲ့အခါမှာတခါလေကြည်လူတွေကလေးစားလာတာနော်နောက်ကျွန်တော်မြန်မာလူမျိုးတွေရဲ့အားနည်းချက်တစ်ခုကိုသူတို့ထောက်ပြတယ်တိတ်မှန်တယ်နော်ဒီအသင်းတော်လည်းအဲ့ဒါကျွန်တော်အားပေးခြင်းနဲ့ကျွန်တော်ဂျပန်နေလည်းရင်းနေဂျပန်နေအိမ်ရောက်ပါတယ်ကျောင်းမှာအင်္ဂလိပ်ပြောတယ်အိမ်ပြန်ရောက်တဲ့ဂျပန်လိုပဲပြောလုံးဝအင်္ဂလိပ်စကားမပြောဘူးကိုရီးယားတွေဒီတိုင်းပဲအိန္ဒိယတွေဒီတိုင်းပဲဒါကျွန်တော်ဗမာတွေကျတော့တလဲစပင်ကောင်းဗမာလိုမတတ်တာဂုံယူတယ်ကျမသမီးဗမာလိုမပြောတတ်တော့ဘူးဟာရေလဲအောက်တယ်ကျွန်တော်အဲ့ဒါကြားတာကျွန်တော်အကိုကြီးရဲ့သမီးငယ်ဆိုအခုဘာပြောလဲဒေါန်ဆန်းစုကြည့်ပြီးတော့အိုးဗမာလိုပြောလဲထန်ဂရင်ကောင်းကောင်းပြောနိုင်တယ်အင်္ဂလိပ်လည်းကောင်းကောင်းပြောနိုင်တယ်သူဗမာစကားစပြောရမယ်တဲ့ဒီနေ့ကျတော့ချင်းစကားတင်ပါတာသမီးတွေကိုအိမ်မှာပြောခိုင်းပါနော်ဒီကနေ့ကျွန်တော်ချင်းလူမျိုးတွေကိုနိုင်ငံတော်ကအမှန်တမ်းလေးစားတယ်။နော်ဒုသမနာပေးတဲ့အခွင့်အရေးပြန်ကြည့်။ချင်းလူမျိုးကပညာကျူးစားတယ်။တနည်းပြောလို့မရနဲ့ကျွန်တော်တာသမီတွေဗမာပြည်ရဲ့သမနာမဖြစ်လို့ဘယ်သူပြောနိုင်လဲ။ပြန်သွားလို့ဒေါန်ဆန်းစစ်ကြီးကဗမာပြည်ပြန်လာပြီးတော့ကျမဦးရေချင်းချင်းလေးတစ်ခွက်ပေးဆိုသူဘယ်တော့ယူစီမှာမဟုတ်ဘူး။နော်စကားမပြောတာပြန်တော့ဟွန်းအာလူတွေကိုပပပါစီပြီးတော့စနေနဲ့တနခါလင်းပြီးတော့စီဘူးတွေမှာရေကူးခိုင်းပါဆိုဘယ်သူမှသူယုံကြည်မှာမဟုတ်ဘူး။နော်ဗမာစကားကိုလည်းကောင်းကောင်းပြောနိုင်တယ်။ဒီကနေ့ကျွန်တော်တားသမီးတွေကိုကိုယ့်ရဲ့တိုင်ရင်းသားပါဆိုတော့တင်ပေးပါပြန်ပြီးတော့မပြောက်စီပါနဲ့။ကျွန်တော်ချင်းအောင်ရောက်တဲ့စကားနှခုံးသုံးခုရှိတာပေါ့တတ်တာပါလေ။ဓမ္မောအဲကလန်တမမနပါစင်သူပြမှပြန်ရင်ဒါတရားပြောရတာ။ဆိုကိုယ့်တိုင်ရင်းသားပါဆိုစကားမမိခိုင်းနေတော့ယဉ်ကျေးမှုလည်းမမိခိုင်းနဲ့။နော်ဒီကိုပို့လိုက်တာဖျားသိမ်းအကြောင်းမဲမဟုတ်ဘူး။တိုင်လားသူများတိုင်းပြည်မှာအစားအစာလဲသူယဉ်ကျေးမှုအတိုင်းစားတယ်အဲ့ဒီယဉ်ကျေးမှုကျွေးအစားမစားဘူးဒီနေ့ဗမာပြည်မှာလဲအဲ့ဒီအစာတွေစားပြီးတော့နော်အမှုထောက်ဆောင်တဲ့သွေးတူတွေစီဂျူတွေယောဂါတွေဖြစ်ပြီးတော့အသက်ငယ်ငယ်နဲ့နော်ဆေးရုံရောက်တဲ့သူဆုံးမသွားကြတယ်နော်ဒါကြောင့်ကျွန်တော်တို့ကဒါကိုသိရင်အဲ့ဒီဖျားခင်နာမဖြစ်တမုတ်တွေလူတွေဖျားမျက်နှာရှာမယ်ဒုစိတ်လမ်းကလွေးပြီးတော့ပြန်လာရင်ပြီးတော့ဆွတ်တောင်းရင်နဲ့အရေးကြီးတယ်နော်ဆွတ်တောင်းရင်ဖျားခင်ဘာလုပ်မလဲကောင်းကင်ကနားထောင်ပြီးတော့ကျွန်တော်ပြည်တော်ကြီးကိုချမ်းသာပေးမယ်။ဒါကဒီကနေ့အသင်းတော်ကိုအားကိုးပါလေ။ကျွန်တော်ရောက်တဲ့နေရာတိုင်းမှာအသင်းတော်တွေကိုဒီတိုင်းမှကျွန်တော်အားပေးတယ်။ဆုတောင်းပေးပါ။
တကယ်တော့ဆူတောင်းလာရင်ကျွန်တော်တိုင်းပြည်ကြီးကမကြခင်ကျွန်တော် generation လက်ထက်မှာချမ်းသာတာကျွန်တော်မြင်ရလိမ့်မယ်ကျွန်တော်ချမ်းတိုင်းပြည်ကြီးကျွယ်ဝတာကျွန်တော်မြင်ရလိမ့်မယ်အေးကျွန်တော်ဆူမတောင်းရင်တော့ကျွန်တော်အဖြစ်ပဲကျွန်တော်မမြင်ရဘူးချမ်းသာကတိရှိပြီသားဖျားမိမယ်ကောင်းကင်နေမြည်ကြီးပြည့်ရင်ပြည့်မယ်ငါစကားဘိန်သူတလုံးမပြည့်ရဘူးတလုံးကတိထားတဲ့ဖျားမမှားဘူးကျွန်တော်တို့မှားလားနော်ဒါကြောင့်ကျွန်တော်ဒီနေ့ဆက်ပြီးတော့ဒီအသင်းတော်ကိုအားကိုးပါတယ်ရန်ကုန်ရောက်လဲကျွန်တော်ဆွတ်တောင်းရကော်မတီတင်ပြမယ်နော်ဒီဒါဘာဒီမိုလာဝါရှင်တန်ဝါရှင်တန်မှာရှိတဲ့ချင်းအသင်းတော်ဒီမြန်မာပြည်ကြီးတွေအထူးဆွတ်တောင်းနေပြီနော်ကျွန်တော်တိုင်းပြည်ကိုဆွတ်တောင်းပါနောက်အိမ်ရောက်လဲရှာမှာတတိအခန်းကြီး2အငယ်1ကနေ3ထိဖတ်ကြည့်ပါကျွန်တော်လူမျိုးတွေဆွတ်တောင်းရမယ်ခေါင်းဆောင်တွေဆွတ်တောင်းရမယ်ပါစီကောင်တိုင်းပြည်မှာညင်ဖို့စိတ်ညင်စွာနေပြီးတော့လျှောက်ပတ်တဲ့အချင်းအရင်တော့ဆိုရင်လျှောက်ပတ်တဲ့အချင်းကြည့်လို့မရဘူးကျွန်တော်တိတယ်လူကြီးတွေဘုကျုပ်ရဲ့အကြီးကျယ်လက်စားတယ်အခုလက်စားရင်ချက်ချင်းအရေးယူတယ်နိုင်ငံတော်အတိုင်းအမြန်ကထောင်မကာကွယ်ဘူးတော့ထောင်ဝင်စားရလာတွေ့မယ်အရင်အစိုးရလုတ်ခိနိုင်မှုဒီလျှောက်ပတ်စွာအချင်းကြည့်နိုင်ပြီဒါပေမဲ့အဲ့ဒီမှာကျွန်တော်သုံးခုလောက်အောင်နော်တစ်ဆွတ်တောင်းပေးရမယ်တဲ့ဆွတ်တောင်းတော့ခရင်နဲ့အာသာနဲ့တော့တကယ်ဆွတ်တောင်းကြတယ်ခုနအားရပါရဆွတ်တောင်းကြတယ်နံပါတ်1ကျေးဇူးတော်ချီးမွမ်းရမယ်။နိုင်ငံတော်ရဲ့တူးတက်မှုတွေမသိဘလို့ချီးမွမ်းနိုင်မလဲ။နော်တကယ်လို့အခုကျပြန်သွားရင်ဆရာရှီကကျွန်တော် Messenger နဲ့ Friend လုပ်ပြီးတော့ကျွန်တော်ပို့ပေးမယ်အဲ့ဒါလေ။ကျွန်တော်မဒီတတင်းအခုအပြည့်ဆုံးရှိတယ်။ကျွန်တော်လအတိုင်း Pre Breakfast တော့တင်ပြတဲ့အခါမှာအသင်းတော်တွေချီးမွမ်းနေတယ်ဘုရားသခင်ကို။ကျေးဇူးတော်ချီးမွမ်းခြင်းကဘုရားရဲ့ဘုန်းကိုထင်ရှားစေဖို့ဖြစ်တယ်။ကျွန်တော်ကျေးဇူးတော်ချီးမွမ်းခြင်းကျွန်တော်တိုင်းပြည်မှာဘုရားဘုန်းထင်ရှားမယ်။နောက်ဆုံးတစ်ချက်ကျွန်တော်ခရစ်ယာန်တွေမလုပ်ကြဘူး။မေတ္တာပို့ပါလေပို့ကြလား။မဘုကကျင်သေးကြတယ်နော်ကျွန်တော် interface ဒီသွားစကားပြောတဲ့အခါမှာတကယ်ဆရာတို့ကြီးကဘာပြောလဲသိလားကျွန်တော်တိုင်းပြည်ကြီးတော့ဆိုးနေတာဘာကြောင့်လဲကျွန်တော်ပြည်သူနေတိမသိလို့မဟုတ်ဘူးဆရာတဲ့ဆရာတို့ခရီးရန်နေအပြစ်တဲ့ဟာကျွန်တော်လန့်သွားတယ်ကျွန်တော်ဘာလုပ်လို့လဲမေတ္တာတော်ရှင်ကိုကိုးကွယ်တဲ့ဆရာတို့ကမေတ္တာမပို့တော့မေတ္တာခံပေါင်းနေတာဗောတဲ့ကျွန်တော်ဖခင်ကအတ္တဖခင်တဲ့သူလုဖို့ဆိုရင်သူ့သားတွေလည်းပုံနှားလှူလိုက်တာပဲတဲ့။ तू ကဘုရားမေတ္တာမဟုတ်ဘူးရဲ့။ तू လုဖို့ပဲယုံတာတဲ့။ဆရာတို့ဖခင်ကလူသားတွေကိုအသက်ပေးတဲ့မေတ္တာတော်ရှင်။အဲ့ဒီမေတ္တာတော်ရှင်ကိုကိုးကွယ်တဲ့ဆရာတို့ကမေတ္တာမပို့ရင်ဘာမှပြီးဘလို့မေတ္တာရမလဲတဲ့။ Facebook တွေမှာပြန်ကြည့်ရင်ဆဲတာတွေကြီးပဲ။ကို့အမိရွယ်လည်းဆဲတာပဲ။ तू မကြောက်တော့ဘူး။ဘာကြောင့်လဲဆိုရင်ကျွန်တော်တို့မေတ္တာတော်ရှင်ကိုကိုးကွယ်တဲ့ကျွန်တော်ကမေတ္တာမပို့ကြဘူး။ပို့တယ်လားမေတ္တာပို့တယ်လား။ကျွန်တော်ရဲ့ Prayer Brief တင်တဲ့အခါမှာကမေတ္တာပို့လာတော့ထူးဆန်းတယ်နော်ကျွန်တော်ဒီကချင်းနှစ်ချင်းဖွဲ့ဥက္ကဋ္ဌကြီးပြန်သွားတဲ့အခါမှာစစ်တပ်ကတရားဆွဲတယ်ကျွန်တော်ချက်ချင်းခရီးရန်ဂိုင်းမွမေတ္တာပို့တယ်ဟောဘုရားမင်းမင်းအောင်လို့ကိုရောမေတ္တာအခုရုပ်တင်လိုက်ပြတာကိုစစ်ပြင်စစ်အပြစ်ခရရဖို့လက်နက်ကန်တွေကလည်းတစ်ဖက်သားရက်ဆဲလိုက်ပြီမေတ္တာခံစားလာတဲ့အခါလူကမတတ်ချင်တော့နော်မေတ္တာဒီစိတ်ရှည်တတ်တယ်ကျေးဇူးပြုတတ်တယ်ခုံပြိုင်နာမရှိဝါကြွားရာမရှိမလျှောက်ပတ်စာမရှိဘူးကိုအကျိုးမရှိဘူးဒေါသများစသဖြင့်ဒါလေးအလုံးဖြစ်လာမယ်။နောက်ကျွန်တော်မနေ့နေ့ဆွတ်တောင်းတနေ့3ရက်ကျွန်တော်ဆွတ်တောင်းတယ်။ဘုရားသခင်မြန်မာနိုင်ငံရဲ့အရှိအယအနောက်အယတောင်အယမြောက်အယမှာရှိတဲ့ခုနှစ်သားသမီးတို့သည်ယောမငါးငါးမှာကိုရရှင်မေတ္တာတော်နှလုံးသားထဲသွန်လောင်းခြင်းအဖြစ်အမိမြန်မာနိုင်ငံကြီးကိုမေတ္တာဖြင့်ပြည့်ဝတဲ့နိုင်ငံကြီးဖြစ်အောင်ကောင်းချီးပေးပါကျွန်တော်ခရီးရနေမြစ်တာတို့ရှင်ကိုကိုရဲကျွန်တော်မပို့ရင်ဆိုမြစ်တာမရဘူး။နော်ဒါကြောင့်ကျွန်တော်မြစ်တာပို့ကြရအောင်။တိုင်းပြည်မှာညင်ညူစွာနေရမယ်။လျှောက်ပတ်စွာချင်းချင်းအမျိုးမျိုးကျင့်လာရမယ်။မကြရင်ကျွန်တော်တိုင်းပြည်ကြီးကအရှိတောင်အာရှမှာကဘာမှာဘာဖြစ်ဥမော့လာပြီးတော့ဖျားသခင်ရဲ့မျက်နှာလာပြီးချင်းခံရလိမ့်မယ်။အဲ့ဒီလိုဖြစ်ဖို့ဘဒုအရေးကြီးလဲ။အရောက်တဲ့အရေးကြီးတယ်။နော်ဒီနေ့ကစပြီးတော့တိုင်းပြည်အတွက်ဆွတ်တောင်းကြအောင်။ကျွန်တော် Messenger ထဲမှာကျွန်တော်တိုင်းပြည်ရဲ့ဆွတ်တောင်းကြတဲ့နှစ်ချက်နှစ်ချက်နှစ်ကျွန်တော်လာတိုင်းတင်ပေးတာရှိတယ်။နောက်အဲ့ဒါကြောင့်ပို့ပေးမယ်ဆွတောင်းပေးပါ။ကျွန်တော်တိုင်းပြည်ကြီးချမ်းသာရတဲ့အချိန်ကိုတစ္ဆာရှိသွားပြီးဆွတောင်းခြင်းအပြင်ခရစ်တော်နဲ့တွေ့တဲ့တနေ့မှာတာဒုတစ္ဆာရှိသောငယ်သားကောင်းလို့ချီးမွမ်းခြင်းဂုဏ်တွေကိုဒီအသင်းမှာရှိတဲ့ယုံကြည်သူအရောက်တိုင်းခံစားဆန္ဒနိုင်ပါစေ။Oh, well, I guess, yeah, you see that. Okay, thank you.